ဒီကနေ့သာသနာတော်နှစ်2563ခုကောဇာတက်ကရစ်2003ရာ86နှစ်နှစ်ခုဝါဇိုလပြီကျော်12ရက်23ရက်ခွနလ2019ခုတနင်္ဂနွေနေ့ရဟန္တာနေတာကြီးသာဂေတတဆယ်နှစ်မြောက်ရက်ွယ်တရားဝန်လား သစ္စာပါရမီကြောင်းတော်ကြီးမှာစင်ကူနိုင်ငံသစ္စာပါရမီကြောင်းဇာတာပရိနိနေဆုံးအဖွဲ့ကမတီးပြီးတော့ရန်ကုန်ကုသိုလ်ရှင်များစုပေါင်းစုဆောင်ပြီးဆင်ရင်ချင်းပါအတော်နဝမအကျင့်မြောက်သစ္စာပါရမီကြောင်းဝါဇုသင်္ကန်းစုပေါင်းဆက်ကလူတန်းဘွယ်အခမ်းအနားတဲ့ ဒီမင်္ဂလာရှိသောအခမ်းအနားမှာအလုံးသောသူတော်ကောင်းတို့ကိုမေဇိမနိကေမေဇိမပါဏာတပါဠိတော်မှာလာရှိတဲ့ဗောဓိရာဇကုမာရသုတ်တံကိုဓမ္မဒါနကုသိုလ်ဖြင့်နာယီဝဲကြောကြောလောက်ကုသိုလ်ပြုပြီးတော့ဟောပြပေးမယ်လို့နှလုံးသွင်းပါတယ်အင်္ဂုတ္တရနိကေပင်စကနိဗ္ဗာန်မှာလည်းပဲပဒာနိယံက တို့ဒီတုတ်ကိုမြတ်စွာဘုရားထပ်မှန်ပြီးတော့ဟောကြားထားတာရှိပါတယ်။ဒါကြောင့်မလို့ဒီသုတ်တံကိုမဟောကြားမေဒီသုတ်တံကိုမနာကြားမေမူလတရားတော်မြတ်ရဲ့အပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထပ်သဗ္ဗညုမြတ်စွာဘုရားကိုအာယုံပြုပြီးတော့နမောတတမြတ်မပြန်တဲ့ဘုံကရှေခုမယ်အလုံးပရိသတ်တွေအာယုံယူပြီးတော့အာယုံပြုထားပါ အရဟတောတထောင်၅ယာကိလေသာယံသူတို့မှာဝေကွာကင်းလွတ်တော်မူပါပဲထသောအရဟတောစိတ်ခွေရအရာ၌ပင်မကောင်းသောအကုသိုလ်ကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါပဲထသောအရဟတောလူနာပြာမသတ္တဝါတို့၏မောမြတ်သောပူဇော်ခွေရအထုလူတန်းခွေရအထုတို့ကိုလည်းပဲ ကောင်းစွာခိုင်းရောမူတတ်ပါပဲထသောအရဟတောသန္တရာဆက်မမနာဒံမယတံဩနာတိဖြင့်လှဲ့လျင်နေသောသန္တရာဆက်၏အကန့်ကိုဖြည့်စည်းပြီးတော့နိဗ္ဗာန်ခရီးကိုကြွားသောတော်မူနိုင်ပါပဲထသောသမ္မာသမ္ဗုဒ္ဓတာဆရာမကူတရားဘုညံတော်များဖြင့် တရားအလုံးစုံကိုကိုရတော်တိုင်းသားလျင်ထူထွင်တိမြင်တော်မူတတ်ပါပဲထသောသန္တဘဂဝတောဣတရိယဓမ္မယတာတိရိကာမပယတ္တမိဘုံချောလီနှင့်ပြည့်စုံတော်မူသောထိုအကျွန်ုပ်တို့ကိုယ်ခွေရာလူနာပြာမသတ္တဝါတို့၏ကိုယ်ခွေရာဖြစ်တော်မူသော အတုမရှိသဗ္ဗညုတညာရှင်ဖရာရှင်ကိုရောမြတ်ကြီးအားမေအာမကံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဖြစ်ကြကုန်သောဖရာတပည့်တော်တို့၏နမောနမေကာရောကောင်းစွာယိုကျိုးလက်ဆောင်မိုးရွယ်ရှိခိုးကတော့ကျင်းတီအတုဘဝတုစင်စစ်မသွေ ဖြစ်ပါစေမြတ်စွာဘုရားအေဒေနာဒေဇဝေဇေနာဒုက္ခိတဟောတုတာရဝေအေဒေနာဒေဇဝေဇေနာဤသို့နှုတ်သံဖို့ထုတ်ပြန်၍မြတ်စွာဘုရားရဲ့အစစ်အမှန်ကုန်တော်တို့ဖြင့်ရွတ်စွာပူဇော်နာကြားရတဲ့ကာမုကံစေရနာတို့ကြောင့် သာတော်တရားချစ်ခင်စိတ်ကောင်းဝဲကြကုန်သောအလုံးသူတော်စင်ပရိသတ်တရားတော်မှများတို့သည်ဒုက္ခိတယနေ့ကစ၍ကိုယ်လည်းချမ်းမခြင်းစိတ်လည်းချမ်းသာခြင်းဆိုတဲ့ချမ်းသာမှုအပေါင်းနဲ့ပြည့်စုံတော်မူကြကုန်သည်ဘဝတုဘဝတုကောင်းစွာမတွေ့ဖြစ်တော်မူကြပါစေကောင်းသတည်း ကဲမေတ္တာလေးတပုတ်ပွားအောင်အလုံးတတဝါအလုံးတတဝါဘေးရန်ကွာ
Shanta Jabazi. Now turn the cup. Adi Kholai Pa. Ke Along Do Diana Breda Pong Dura Kong Do Ne Pomong Do Digane Mingala Shi Do Sima Kong Do Dwi Song Jemshin Dwi Song Jaya De Along Do Breda De Dana Kamu Do Pshin Dadana Do Go Thao Pan Jade Pomong Do Ga Lebe Dama Nuga Ha Apshin เดียดมาเนี่ยเปลี่ยนเลยไปดูตรงเปลี่ยนลู่ดังกว่าเดียอารมณ์เดียจีนน่ะเวียอารมณ์เดียก็มีอนุเวียก่อนเดียดาดนาโดยเอกันนาทุกบาปีอารมณ์ตัวเดียนับเรื่องตัวที่คุยจำมาเจสิ่งชั้นใดเนี่ยนั่งเอจีเลี้ยงเจ้าบ้านเนี่ยพิสงจับว่าสิเดียดมาโวเลเวเตตต่างเตตต่างอิริยาบถเนี่ยน่าจะจับว่าดูใจตรงลู่บาปีชั้นใดอิริยาบถเนี่ยเดียน่าจะลู่จับว่าเลย เอ้ไม่ใช่มาปานาตะบาลีดอมมาลาเดบอจิราซากุมาระตุดันเดไอ้ที่ตุดันก็มีมาอาบเช่นเป็นนาเลอองเนเน่พอเปียวตัวบ้าไหมพยายามเชิงกรามยาจีดีอาคาดะบ้าเบกัดได้เนี่ยก็ดังบีบีตุดูมาระกิริโสเดมิโอเบสเซงองดอม นักการต้องดังกลิ่นกันเลยไม่จับยาเนี่ยมีเนี่ยเลยมวยลงเนี่ยเบ็ดก็วลาสุดเลยตัวดังก็มีผิวบิดออกพยายามเชิงกรมยาจีแต่เดี๋ยวต้องดูมูลเด็ดเชยเนี่ยอะไรเบ็ดก็ได้ก็ต้องมีนั่งงานโดยเยี่ยไปยังไม่ได้ยาจีอุดเนี่ยไม่เนี่ยวันตุลาดัดดาสุดเลยมีพยายามจีดออกมา ไม่ชูตั้งเสียงพ่อแม่ลาเดบอดีราซากุมาระเมนดาเดอะไรเมนดาที่พูดออกมาแล้วเว้นตัวเส้นสิสิบเชื่อว่าบอดีราซากุมาระเมนดาดีดูดีลูกบัวไม่ยอมเก่งไม่เก่งวันจ่าได้มาบริดาดีตีนีเซงข้างกับเป็นไม่เก่งจีก้าเนี่ยบิดอกยาสวาพยากุพูมิโอลุตรงโน้จีดอมุดอมยาสวาพยาเดบิดอกเยวันจ่าได้มา กิ่งอ่อนดีนี่เดตตาลีลามติตมิลีลามติดีเวดอยเชลาสวัสดิ์ตาลีพิบาสิตมิลีพิบาสิตดีเวดอยเคลิดีบ่งดอยจีดอมุดอมยาสวาพยากุบ่งดังตระนังเกสามิดามันตระนังเกสามิตังกังตระนังเกสามิดูดียามบีบ่งดังตระนังเกสามิ ดูเดียมบิดามันตระนังเกสามิดูเดียมบิดังันตระนังเกสามิตัดเดียมบิดามันตระนังเกสามิตัดเดียมบิตังันตระนังเกสามิตเวโรเยตังกลิตมิกลิติยัสวาพยานเนตยัตตังอาโลกโกเวสิกาเดอุมาตกะอภิอดีมาบิดามุวาพยาเดเกมเวบีมาลามเวเก่งกเดกาสิกาตาละ ก็ยังตายเลยก็ยังจะมีเรื่องว่าสังชาวเชนเดสิอันตรีเกณฑ์เชนเดสิบูดายอังเวดะธรรมายังเวดะตังไงอังเวดะยารานายังเวดะก็คุลงโตอาบชินวันใบเทมากระเดกโกกะเบตระนักองตงมากุสาวดีเก็บบาร์เดบูดาปาดาวเวนตุโรเซนเดติปีโตดูยุบกัง มวยพวาลาบิดาหน้าใบมาเลยเว็บบอดี้เมนตาคลีดีน้ำมันเลยมาดีดัดเดอไอเว็บเป็นพิลิงกาซาพยาเชิงกุรอมยาจีเนตกวาดังอารมณ์เชียมยาเดทามะบ่งดอจีดอมุดอมยาสวาพยาเดบิดอมวยพวาลาเดดีตากลีดีบ่งดังตระนังเกสามิดามันตระนังเกสามิตังันตระนังเกสามิยารานามยาต้องมาโกโกเวสิงกัดเดอุบัตตะกะ เมื่อไรเอพเช่บ่งดอจีดอมุดอมยาสวาพยาดีอดีมาบิวดอมุวาพยาโลดูดียามบิเตจันสิกะกุเกเกวาดีอิรอมยาสวาพยากาเลกอดันบิบีกูอเมียยาวดามเอาตะข้าอันเลียวสวา
Bouda zekuna ji bido chotan ku taito tadawade. Chotan wen me tadawade. Shima miaswa piachwado mularapset. Digging it up, yes, in Kuramya ji, Kodan vi bigo chwala kaide. Kodan vi bi ye adwema. Tudu mana giri miuma miaswa piat, then don't nago. Ben sound bido. Bodhi Raza Kumara Menda Gweledi Dumadu Aung Chetdi Ye Sire Alon San Che De Koka Nadra So De Pyatta Ko Sao Lo Bino Pyatta Sao Ati Badu Ma Maniya Devu Phyasin Kura Mya Jine De Kwa Langa Do Ese Mya De Patama Uzon Sa De Tadien Thong Ma Zi So De Jiwe Che Ne Tila Sire Poko Tambo Jire Poko De Tadien Thong Zia on Sovido Nanthi te boy de Duragando. Teni Abin Duragando Male, ain't it te boy Sura, Malujabula. Adi Dime Nanthi te boy Jimbad. Adalona did the boy Jimbad Kama. Body Raza Kumara, Menda Griga, Nivido. Payajin Kuramya Ji, Jualado, Mumi. Lingama. Do ya nanli gama, a whoop shoe so so. Ling had a shall long paint had. Jiwi jaga balezro. Mamma de. That the me yerena tonka me so ye, yaswa vea di, a whoop shoe go, nimbasi. Nimbi do twala kevasi. De gelum ya, that the me, matonka buzo, you know, di, a whoop shoe go, yaswa vea, manimbasi, ne, but do mamma be who say, take up, mambi can't had. ဟုတ်ကဲ့လားသူတော်ကောင်းတို့သူတော်ကောင်းတို့ဆိုရင်ဒီနိုင်ပါမလားမဒီနိုင်ရင်နင်းပါပဲမြတ်စွာဘုရားကိုရောင်မြတ်ကြီးကတော့အတိတံဒီဗုဒ္ဓံသာဘဂဝါတော်အပရိဟဒညာနံအနာဂတံဒီဗုဒ္ဓံသာဘဂဝါတော်အပရိဟဒညာနံပိစုပ္ပန္နံဒီဗုဒ္ဓံသာဘဂဝါတော်အပရိဟဒညာနံအတိတ်အနာဂတ်ပိစုပ္ပန္နံ မြတ်စွာဘုရားညံတော်နဲ့ဆင်ခြင်လိုက်ပြီဆိုရင်မတိတာမရှိဘူးအကုန်လုံးညံတော်ထဲမှာထင်းလာတယ်ထင်းလာတော့ဘုရားမြတ်စွာကထုတ်ခင်းထားတဲ့ပိဿဖြူဖြူကလေးကိုမြင်တော့ဖြူဖြူဖွေးဖွေးအတိတ်ဆက်ဆက်အလုံးဖြူစင်တဲ့ဒီပိဿကလေးကိုဘာရည်ရွယ်ချက်နဲ့ခင်းထားတာလဲလို့မြတ်စွာဘုရားနှလုံးသွင်းဆင်ခြင်ကြည့်လိုက်တဲ့အခါရည်ရွယ်ချက်မြင်ပြီမြင်တော့မြတ်စွာဘုရား အဲ့ဒီပိဿရဲ့အစနားမှာပင်လျင်မတ္တရတ်တော်မူပြီးတော့မတက်ဘူးဘုံတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်ကိုသနာသောအပြင်စောင့်ရှောက်သောအပြင်ဒီအဝတ်ဖြူကိုနင်းပြီးတော့ကြွာလန်းတော်မူပါမြတ်စွာဘုရားရှောက်ထားတယ်တစ်ကျင်းရှောက်လဲနင်းမကြွာနှစ်ကျင်းရှောက်လဲနင်းမကြွာ ဘေနာကညီတော်အာနန္ဒာကိုခဏလေးလှဲပြီးတော့မြတ်စွာဘုရားကြည်တော်မူတယ်ကြည်တော်မူတဲ့အခါမှာညီတော်အာနန္ဒာကသင်္မင်းသာခင်တန်တဲ့ဒီအဝတ်ဖြူကိုဘုရားရှင်ကိုရောမြတ်ကြီးနင်းတော်မမူလိုဘူးဒါကြောင့်မို့လို့ရုပ်သိမ်းပေးပါဆိုတော့အဝတ်ဖြူကိုရုပ်သိမ်းလိုက်တော့မှမြတ်စွာဘုရားကြွတော်မူကြွတော်မူပြီးတော့ဘုရားရှင်ကိုရောမြတ်ကြီးနဲ့တကွသံဃာတော်အရှင်မြတ်900တို့ကိုဗောဓိမေတ္တာတိမောင်မြတ်စွာသောခ
Mimi lepsin go dan seka bido. Dobi dan bilo, mede ti, aya, baya. Ludan buzudo, mude, de miasabiao. Ludan buzudo, mudeka. Miasabiao, body men than I shout at it. Sampo bibido. Bondo yido, mudomiasabiade. Shanda jene buguha. ชันตาဖြင့်ชันตาကိုယင်းနှီးပြီးတော့မရဘူးလို့တပည့်တော်ယူဆတယ်ชันตาခြင်းနဲ့ပုဂ္ဂိုလ်ဟာစင်ရဲ့ဖြင့်ယင်းနှီးပြီးတော့မှကြိုးစားပြီးတော့မှရှမ်းတာကိုရတယ်လို့တပည့်တော်ဒီလိုတပည့်တော်စိတ်ထဲမှာဒီလိုယူဆတယ်ခင်ဗျာဒီမေကုံကိုလျှောက်တယ်လျှောက်တော့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားကမင်းသားတဲ့ငါဖခင်မင်းနဲ့သောစပင် အယွဲကောင်းတို့မိဘတဲ့သဘောမတူပါဘဲနဲ့တောထွက်ပြီးတော့ရဟန်းပြုလာတယ်တဲ့ငါဖခင်
Yahanju lade long dot nyati, ngabaya long dot nyati le saga di lo be ngabaya along do ha yu sa bi do bien bien tan tan dukkara sariya achin go chin ge da ga sa bi do phaya phi meganda on daya de ma ben so wa ki nga u do go daya u dhamma sacca daya go ho do mu de anatta le kana tauta asong ma Sadhana Dhamma Besawagi Ngami Dho Yan Dho Shemya De Yan Dha Pshike Pong Ati Phaya Kura Mya Ji Di Phaya Shem Kura Mya Ji Daya Chin Dho Mu Pong Ho Adi Lo Neiva Atho Tabi Dho Nao Song Shimien Dho Mu Vati Shimien Dho Bodhi Menta Ga Nya Swa Phaya Shimien Lai De Khama Sadhana Dho Ye Pan Dai Di Neiva Sura Go Tabo Pao Dho Tadanaya Bandaiha Bali Neva Maya Devu Swayan Duragando Tandarama O Na Devshin Kayi Dwayada Shandala Sinyala Tabuwa Lale Ojin Na Jin Tejin Zode Paincha Thadago Pelu Macholo Miyago Duragando Pongono Tongse Dabong Tadawa Alundego Basine Temenjiga Paincha Dale Chata Dale Soto Bali Si Dongda Siga Benada Bale Ojin so that see Najin so that see Dejin so that see Ada Bido Gawada Kup she like Sita Jami Ojin so that see Najin so that see Dejin so that see Adi see Dong Dango Durakando Pomono Chop Shat Lo Yat Nangede Cholon Nangede Bawan so that she who yella Neva yang mat dalam dua kang do pemandu di sini cobi do. Oya jen soda doka bi, naya jen soda doka bi, dia jen soda doka bi dego. Jalan naik mer, tajam mulu dua kang do pemandu tadah nado tui kang ma. Lude dana gole be bego yau sen lo luya me. Dilan sang bian do le be bego yau chen lu sang ga me e tadana ne tui de kha ma ba be lu lu ba be tan tan yi we che ka ta cha la dukkha kong ya nibban la aku wa so tin ga wa so song ne da kwa pi si le ba lu tan ja de a long do da ga da kama de le be yi we che ka ba le i ran me bong nyan nibbana ta Bisayyo hodu Dibirodo lutan yade Dhana kudo de tila kudo de Naja yade bhavana kudo de Di dhukha nyeya Ona de kenya naiva Shanda go miyama upyubaya se Dilo jive jethaya me How gala dhuta gaundo? How then no? Ubole wadwe ma mesama mala sama mala Dayale mana mala na mala Pomono desa parami di jama do wazo labiene ubode te yama mesibu. Toto ubode chanda de jau. Ma chanda ule chanda lala. Te yama ku mesibu. Ola, toto ubode de api de jau. Ngedi do dura gando. Bambe biulo biulo de dura gando. Pomono dadwe di doka kate. Thawasin e nyengya neiva shantago miyamao piyubaya se di lupe su dhambi luyame tanyame ubo saame neiva mayao dita miya di si dung dan ne dhokha chong neyame song song neyame belo ma chopcha lo maya naimbu turakando pongdo adito bodhi raja kumara minta di tadana roya song maya pandai di dhokha nyengya neiva sora dhava pao dhvabi Dabhiyin Pongdo Jira Mugdhamya Swabhaya Ashen Phaya Ye Asong Ma Go Yashi De Ashen Phaya Ye Dabhi Da Deyao Di Dabhi Ma Deyao Di Daka Deyao Di Daka Ma Deyao Di Ashen Phaya Ben Lao A Thao Ye Neivan Go Neivan Shanta Go Ya Naim Ba Malay Phaya De Ben Lao A Thao Ye Neivan Go Ya Naim Ba Malay Look, look at me Bodhi Raja Kumara Mendaga Mere, no? Malau Adho Ye? Malau Jaja Adho Ye? Neivan Yau Naim Pamale. Alungo Asyempaya Ye Songma Go Yachire
အာလုံးတော့အရှင်ဘုရားရဲ့တပည့်တွေဟာနိဗ္ဗာန်ကိုအာလုံးကိုရောက်ကြပါသလားနိဗ္ဗာန်ကိုအာလုံးကိုရကြပါသလားတဲ့ဘာတူကမေးမြတ်စွာဘုရားကတော့ဒီနေရာမှာသင်မင်းသားကိုငါဘုရားပြန်မေးမယ်တဲ့သူတော်ကောင်းတော့အဲ့ရှင်လည်းပြအောင်ဒီမှာကြည့်တာဘုံဘုံဖက်ကလေးနဲ့ပြမယ်နော်နံပါတ်1တေမင်းသားကိုပြန်မေးမယ်တဲ့ တင်မင်းသားဟာဆင်ဦးစီးချွန်ကန်အတက်ကိုမတက်ဘူးလားတဲ့တတ်တယ်ဖရားတဲ့တပည့်တော်ဆင်ဦးစီးချွန်ကန်အတက်ကိုတက်တယ်အဲ့ဒီအတက်ကိုသင်ကျင်လို့တပည့်သားတယောက်တင်မင်းသားစီရောက်လာတယ်ဆိုကြပါစို့အဲ့ဒီတပည့်ဟာအရှင်ဖရားအရှင်ဖရားမြတ်စွာဘုရားကလေအဲ့ဒီတပည့်ဟာတင်မင်းသားကိုနံပါတ်1မယုံဘူးတင်မင်းသားရဲ့ပညာကိုမယုံဘူးနံပါတ်2ကြားမှာရေမကောင်းဘူး နံပါတ်3မယူစားဘူးကောက်ကျစ်တယ်ဟုတ်လားနံပါတ်4မကြိုးစားဘူးအာမထုတ်ဘူးပြင်းတွယ်တွယ်နဲ့တော်တော်အပြုတ်ခက်တယ်နံပါတ်5ညံမရှိဘူးတဲ့ဘယ်နဲ့ချက်နံပါတ်1မယုံဘူးသင်မင်းသားလည်းမယုံဘူးသင်မင်းသားရဲ့ပညာကိုလည်းမယုံဘူးသူ့အရေးချင်းလည်းမယုံဘူးနံပါတ်1နံပါတ်2ကျမ်းပါရေးမကောင်းဘူး နံပါတ်3ပါလေကောက်ကျစ်တယ်စင်စင်လဲတယ်မယူတာဘူးနံပါတ်4ပါလေနံပါတ်4ပါလေပြင်းတယ်တက္ကမကြီးတယ်တက္ကကြီးတယ်နံပါတ်4ကပါလေပြင်းတယ်နံပါတ်5ကညံမရှိဘူးအင်္ဂါပဲနှစ်ပါးအင်္ဂါ5ပါနော်ကြည့်တော့သူတော်ကောင်းတို့အာယုံပြုပါတရားအာယုံပြုပါအဲ ဒီတော့အဲ့ဒီငါးချက်နဲ့ပြည့်စုံနေမယ်ဆိုလို့ရှိရင်တဲ့အဲ့ဒီအင်္ဂါ၅ပါးနဲ့ပြည့်စုံနေမယ်ဆိုလို့ရှိရင်မင်းသားတဲ့သင်မင်းသားဟာအဲ့ဒီခုနကပညာသင်ဖို့လာတဲ့တပည့်ကိုပညာသင်လို့တတ်နိုင်ပါမလားတဲ့တတ်နိုင်ပါမလားဟုတ်လားအာယုံပြုတရားအာယုံပြုနော်တခြားအာယုံပြုနဲ့ကဲနံပါတ်1ပါလဲပြန်ပြော ဒီပရိသတ်ညံကောင်းတယ်နော်ညံကောင်းတယ်ဖုံးဖို့ယုံတယ်ကဲနံပါတ်1ပါလဲနံပါတ်2ပါလဲနံပါတ်3မယူသားဘူးနံပါတ်4မယူသားဘူးနံပါတ်5အင်္ဂါပဲနှစ်ပါးအဲ့ဒီအင်္ဂါ၅ပါးနဲ့ပြည့်စုံနေမယ်ဆိုလို့ရှိရင်အဲ့ဒီဆင်ဦးစီးချွန်ကန်အတက်ကိုသင်လို့တတ်မလားမတတ်လား မြတ်စွာဘုရားကတော့မေခွန်မေးလိုက်တာကိုမြတ်စွာဘုရားကပြန်မေးတယ်မဖြေဘူးနော်ခွန်တုံမေးပြီးတော့မှရှင်းသွားအောင်ဖြေတဲ့ပြဿနာမျိုးမြတ်စွာဘုရားဖြေတဲ့အခါမှာရေရွေချက်သိကောင်းတယ်ပြန်မေးလိုက်တိုင်းရှင်းသွားတာပဲအရှင်ဘုရားတဲ့အဲ့ဒီ၅ပါးမဆိုတတ်နဲ့တပါးပြည့်စုံရင်တော့တပည့်တော်သင်လို့မရဘူးတဲ့ဒီလူကိုပါလေသူတပည့်ကို၅ပါးမဆိုတတ်နဲ့ဘယ်လောက်တပါးနဲ့ပြည့်စုံရင်တော့မှ သင်လို့မရနိုင်ဘူးတဲ့၅ပါးတာပြည့်စုံမယ်ဆိုရင်တော့ဟဲ့၅ပါးမောက်ရုံနဲ့မကဘူးအေးအေးတန်ခါစေမောက်မယ်ဟုတ်လားဒီမှာအကြောင်းတကကြီးဦးမြင့်ဆန်းတို့ဟုတ်လားဒီမှာကိုမောင်မောင်တို့ဟုတ်လားရှိနေကြတယ်အဲ့လားတကကြီးဦးညီညီသိန်းတကကြီးဦးညီသိန်းဆိုတာအိတ်ချုပ်တာလားမသိဘူးအိတ်ချုပ်တဲ့လုံငန်းတကကြီးဦးမြင့်ဆန်းဆိုတာတွင်ကုန်းလုံငန်းကိုမောင်မောင်ကတော့ဗာလေဝါတာပရူဖင်းဆိုတာဟုတ်
me so. Eri enga ngaba ne bizong ne boko tembe lo. Danai ma mala. Danai bu no. Ado mnyo so ambya. Enga ngaba ku me so ta ne de. Enga taba de bizong yin tau ma de bido ten lo. Maya nai bu de. Ngaba ne bizong yin no be bjo po. Lova omule mnyo so ambya lo. Mnyo so ambya ku bori men da ka jang shau. Nama dekha jang yang dekha jang jodoh. Tapi nasi ko senusi jangkang ada ko tempo lada. Tapi lada yang nama di tapi nasi ko le yongji le tapi nasi penyayi ko le penyayi le yongji le kuya yisin le yongji le. Nama ni jangan ini kau. Nama dong. Macau cibu yuda le susen le. Nama le. Macam bu tete jua jua aduh le. Nama ngah.
Nyan le chi de, eri enga ngabane bizong me soyengo tementa. Tementa zima sen uzi chonga etako, ten ye tanai bamla, ameli pia di enga ngabane bizong de tebi, lagesan babo no, tebi do ten ye tabare pia de, nyaswa pia go. E di time me de nyaswa pia ga. Tementa de, ngabaya koro mya chi ga, neiban yau chau ni lan gaung de go. Mabayaga, then down bibi me, Atobu, Megan, she passed with Lansing, with Chama bibi me, Eddie, Mabayaya, David Nadiha, Mabayaya, David Madia, number D, Mabayale, Mayongu. Hona, Nevan Wille, Mayongu. Megan, a king Wille, Mayongu. Number Ni, Jamaye, Magangu. Number Dong, Mayuzabu, Kauchit, Lepade, Number Lee. Bien de hong la dia thu de sin ma dia a ma thu ta chang tami chang tut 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 ne naw ma pyo ne hong la saka ju mya ne de number 5 nyan le ma chi bu a ri en ga 5 ba ne pi song ne me so yin ga phaya ba lauk pe me ken chi ba jin dia ko pi ti phit ba si nibban ko mya nai bu de na swa phaya ga le Now, do one half a year, a song mago, can you may look, Larry? Mapiaga, Megan, ship, Bantayago, bid. Bid a kama, Mapiaya, Divida, Mapiaya, Divima, number dip, Mapiale, Yongi, Tabenuda, Shinale, Yongi, Go Yashin, Yongi, a chin ule, Yongi, number ne, Jamaile, Gaunde, number don. You are choosing it, number live. Mabienbu juzare adode number nga nyale kaune nyale tete. Adi ngabane bison yendo meda de kwanan ni atoye neban yanine. Show me kwan chow ni atoye neban yanine. Mane hola nene show la no. Do ye juzamu go mamu de bido. Do ye atomu go mamu de bido. Lene don ne. Now, when a year, now chow ye, Biro, Naye, Biro, Lee ye, Biro, Dong ye, Biro, Naye, Biro, De ye, Biro Valley, Mane Bang Apiaga, Megan, Chipa, a Jim Yan, Jimu Yan, Diago, Mane Bang Billay, Yanni Bang Yanine, Yanni Bang Billay, Mane Bang, I own debt, and a Yanine, Enga Benabane, Bison ye. And I'm most of Yaji Kabyazi Tari, so ya Yongji Yama Say Chongzwa Psi Longzwa Ato Nane Yoko Picho Nyam Yim Inga Im Mambe Maya Jang Ame Mugo Yogi de Ado. Di kabya ga do akong du nau phya ma ya ni de kabya de bhu so phya ji main tha ka di do di in ga nga ba ne pi song yin nibban taung tet lan nai de so yin tu ro kaung do loki si bwa yi ga do loki si bwa yi aung myin aung chu sa me so lo shin di in ga nga ba ne pi song yin nibban taung ya nai na be loki si bwa yi thait tan go My young name would a young name. Come on, Nibian dying, Dinibian Nanga, Aung Miami. Hola, don't mong Ama, do me like Chanda, among Ale Chanda, Aung, Lonai, do me at the Binya Dada, among Ale Binya Dadabe. Hola, do me at the Moinka Yong, Aung Mira Mobu, Ale Moinka Yong, eh? Hola, do me at the Hola, di alo lo lo, aw mien tu dat nai na mo ngale alo lo ye, aw mien tu dat nai ne lo ko ko ba le. Yong chi ya me, yong chi mua te isi si le de. Ho ga la? Yong chi yong tat ne ya ma la? Namban ne ba le? Eh, ara jang san na na yi kwe ye. Hola, dong dang we zin aw ngale, Singapu ma alo lo ge de, hola, siya wang, suha siya ma. Low,
Jamai makau yang bama lulu. Siwai lulu le. Saten lulu le. Tia atu lulu le. Bantu ku ma meyang bu jamai makau. Tajau nama ni eji dah bakau bu. Yongji jama. Nama tung. Song seka bale. Yuta yame, piama yame. Ko mida ze ma, ko mida zu de ma, say kaute, say mayu piambu, mayu tabu, kaute, so yen. Chai mida zuale, lekan bamala. Ko ye, maiswe, taiwan malebe, mayu tabu, mayu piambu, kaute, so yen, lekan bamala. And digong, mayu tabu, digong, mayu tabu, kaute. Sin lede. Lep pada Maya mnyare soye mati genung ado pau ma bo cala lele apaun tene nela lele kuala lele be tajamulo nampat dong bahiji. Lama tak ada udah ni amale yudamu hiji de siwaye lode khamale yudamu kuen lene yudare soye pama shuwe si amesi. Hola, imedang gong de. Hola, yudamu gong de. Amya mughai tau tai. The chindabu natong pite. Wa, bale badule di puen piago. Bale, amya mughai tau tai. Tu mazong nai buu so, the chin gong la be. Hola, the chindabu chide. Ke dajamu lo dura gong lo, namba tonga bale. Yudayame, piao mayame. Era jaja. Tidak, nainai, nampak tu. Siwa ilau dia khamabe pipi, dia adu dia khamabe pipi, pinya ten dia khamabe pipi. Nampak tu bale? Yuda ya me, shamba ya me, nampak li bale? Juza adu ya me, juza adu deh ni amam. Ya soal piaga, uria, tama wayama megenge, lim limu kebiri kuat, tegang ni. Ada biar biar me. Balai sura, cipi de agu dogo peyam eh, agu tu ne patelo, macam si dedo agu dogo macam si angju zaham, jauh jauh. Macam si dedo agu dogo, si angju zaham eh, cipi de agu dogo bodu buah angju zaham, jauh jauh agu tu ne patelo. Cipi dia agu tu ko, mana naik mulai cipi bibe, ada sayi ni lo baju ni, faham tu ko sayi ni lo lo siapa sayi yang berpadu nabo, dah yang tu ko mesti ni lo, tu ko belai, belai sura ada, ko cubu dia, ko lonceng bi dia, ko lonceng bi dia agu tu ko teri ya lo siapa mana, ku tu dia ni sah, pelai pelai, payah kong lo jual lagi, payah kong lo jual lagi, tangga kong lo jual lagi. Pipje dia adu tarik so, pipje nalung tu milo senjeng milo pebelai bo. Adi agu tu dekoh tak kat lele koko sa tanda ya pje nelo si. Adi agu tu dekah baju bi male. Mak agu tu juga bi me. Rajau molo adi agu tu dekoh pipi de agu tu dekoh mesin zane do kalakah caplay. Tengah zayu biro kalakah caplay do. Tuh tak lele dua mene nede. Airo mabsi de de agu tu dekoh balu amle. Napiao, jual. Ini dua orang tu beli ume. Kau yang dah mari bayar, saya tu ume. Kau mah konsuai ni le. Kau la mukau la. Mukau dah balu ame. Pebelai, peda sura balu. Siapa? Mula, cipi de aku tu dek. Ayah suai ni le. Ayah matau yang mana nampu, biar matau yang mana nampu. Ada balu ame. Bayar me, bayar sura balu ame. Eh, cuci ame, nyaja, mai ibu pungpot de. Oh lah, pungpot de. Eh, ayi biar de, pungpot de. Eh, nak kong lah, mau kong lah. Mau kong ye? Shalai. Oh lah, jalan mai, nilai mai, soin, bapie lah me. Oh, wale, oh saya desa saya orang luar biar dulu de. Oh lah, ayu dia biar de. Oh, doktor sekeing nak biar deh, sekeing siapa sekeing nak, saya dah sekeing kunci boleh, sekeing tua deh kan. Airi, ayu deh yang kahade, hala, sekeing teh malai, hala, cetau cewi thay ni biro,
အဲ့ဒီဆရာတော်ကိုလည်းညှို့ထုတ်ပြီးတော့အယူကတမှုသာဆိုလားသူများကိုဟုတ်လားကဲဖြစ်မှဖြစ်ရတယ်ဟုတ်လားဒါကြောင့်မလို့နောက်မအိပ်ပဲကြာလိုက်ရင်ဘာဖြစ်တတ်တယ်အဲယူတတ်တယ်ဟုတ်လားဒါကြောင့်မလို့ဟောဖြစ်ပြီးတဲ့အကုသို့ဘာလို့ရမလဲအယေဆွေးနေရင်ပြပြပါပြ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 မကောင်းမှန်သိရတာနဲ့လေ ဟုတ်လားဖြတ်ပလိုက်သူများအတင်းကိုပြောတတ်ရင်မပြောပါဘူးပြပါပါဘူးပြပါပါဘူးသုံးယောက်နေကြတယ်တဲ့သုံးယောက်အသုံးယောက်ပြောနေကြတယ်သူများအတင်းကိုပြောနေကြတယ်သုံးယောက်ထက်ကတယောက်ထသွားတယောက်ထသွားကြံနှစ်ယောက်ကအဲ့ထသွားတဲ့အကြောင်းကိုပြောနေကြပြန်ပြီဟုတ်ကဲ့လားကောင်းတဲ့အလေ့ကျင့်လားမကောင်းတဲ့အလေ့ကျင့်လားအဲမကောင်းတာတွေကိုဘာလုပ်ရမလဲ เออมาผิดอ่องจุษาเมเปยอ่ะเข้าแก่ล่ะเอ้ออะอะญาติด้วยพี่တော့ကိုမှာစီဝါရင်နဲ့အနှောင့်ချက်ဖြစ်နေတဲ့ကိစ္စလူမှုရေးနဲ့အနှောင့်ချက်ပြနေကိစ္စဘာသာရေးနဲ့အနှောင့်ချက်ဖြစ်နေကိစ္စဖျားမကြိုက်မိသားစုမကြိုက်ဖြေမေမကြိုက်သူတို့ကောင်းတယ်မကြိုက်တဲ့အလစ်ဇေယျအကျင့်ဆိုးတွေရှိရင်အဲ့ဒါတွေဘာလို့ရမလဲမဖြစ်ပါဘူးဟေးအဲ့ဒါဝရိယပဲတဲ့နောက်ပြီးတော့မဖြစ်သေးတဲ့အကုသို
အဲ့မတော့တတ်သေးရင်ဟုတ်လားနောက်တစ်ခါကောမစားတတ်သေးရင်အေးအားလုံးမဖြစ်သေးတာအမြင့်မတွေ့သေးတာတွေမှန်တယ်များကိုဗာလေမဖြစ်အောင်ကြိုးစားရမယ်တဲ့မဖြစ်သေးတဲ့ကုသိုလ်တွေကို မဖြစ်သေးတဲ့ကုသိုလ်တွေကိုဖယားမတိဖယားမတီးဘူးသေးဘူးဖယားတည်နေအောင်ကြိုးစားအများနဲ့မတီးတယောက်တည်းမတီးနိုင်ရင်အများနဲ့ဆုပြီးတော့တည်နေအောင်ကြိုးစားကြောင်းမဆောက်ဘူးသေးဘူးဆိုရင်ကြောင်းဆောက်နိုင်အောင်ကြိုးစားတယောက်တည်းမဆောက်နိုင်ရင်ဆောက်နေတဲ့ကြောင်းမှာတကြတပြပါဝင်ကူညီပြီးဆောက်ပါဟုတ်ကဲ့လားလောကမှာကျေစုပြုနေတဲ့ လိုအပ်နေတဲ့ပရဟိတအဖွဲ့တွေပရဟိတကူညီမှုတွေကိုမကူညီဘူးတည်ဘူးမလူတန်းဘူးတည်ဘူးဆိုရင်လူတန်းဖြစ်အောင်ကြိုးစားမဖြစ်သေးတဲ့ကုသိုလ်တွေကိုမပြောဘူးလားဒုရဟန်တော့မက်ဖို့ရဖို့လားမပြောဘူးလားမဖြေတဲ့လူကတော့မဖြေတဲ့လူကတော့ရဖို့တဲ့လူလို့သတ်မှတ်မယ်နော်ကဲမက်ဖို့နိဗ္ဗာန်ရဖို့ရလား မရဘူးသေးဘူးဆိုရင်အေးဝါကောင်တော်တဲ့လာမှာဒီမှာတရားစခန်တစ်ကြိမ်ဖွင့်မယ်နော်အေးလာဝင်ရပါနော်အေးတရားဟောရင်တရားနာရင်ပေါ့နော်အေးသာသနာရဲ့အဆုံးအမတွေနဲ့ပေါ့ငယ်ဒီတော့သူတော်ကောင်းတို့မရသေးတဲ့ကုသိုလ်တွေကိုရပါပါဗျာရပီတာလုတ်ပီတာဖြစ်ပွားပီတာကုသိုလ်တွေကိုရပါပါဗျာတို့ဘွားအောင်ကြိုးစားပါတဲ့ ကိုမနေစဉ်အိယာကထလာရင်ဘုရားဝတ်တက်တဲ့ကုသိုလ်ကိုမြခိုင်မြဲနေရဆိုရင်ဘုံမခိုင်မြဲအောင်ကြိုးစားပါတရားအထုတ်တဲ့ကုသိုလ်တွေပြုနေကြဆိုရင်ခိုင်မြဲအောင်ကြိုးစားပါတောက်တော်ရေကကျင်ပန်းကကျင်ရေချမ်းကကျင်ဒီကုသိုလ်တွေကိုပြုနေကြဆိုရင်ပြုဖြစ်အောင်ကြိုးစားပါအစိနကံမမဆုံးတွေကိုလောင်းနေတဲ့လူနေတဲ့ဆိုရင်အဲ့ဒီအလူကိုလူပြီးအောင်ကြိုးစားပါ မိဘတွေဆရာသမားတွေကိုပြုစုတယ်လှုပ်ကြွေးတယ်မိဘဆရာသမားတွေကိုနှိမ့်စဉ်တကြံကြတိုင်းပူဇော်တယ်ဝါကြွတိုင်းပူဇော်တယ်ဆိုရင်မိဘတွေပူဇော်တယ်အကျင့်တွေကိုမပြတ်ပါစေနဲ့တဲ့အဲ့ဒီကုသိုလ်တွေကိုစတတ်တဘို့တို့ဘွားတတ်တို့ဘွားအောင်သူတော်ကောင်းတို့မကြိုးစားမလားကြိုးစားမလားကြိုးစားပါဗျာဒါကြောင့်ဝိရိယနဲ့ပတ်သက်လို့ဗာလေဖြစ်ပြီးတဲ့အကုသိုလ်ကိုပယ် မဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်တားမဖြစ်သေးတဲ့ကုသိုလ်တွေကိုဖြစ်ပြီးတဲ့ကုသိုလ်တွေကိုအေးကိုကိုစစ်ငါမှနိဗ္ဗာန်ရဖို့အားထုတ်တဲ့အခါမှာဒီအင်္ဂါ၅ပါးဘာတွေချွတ်ရင်းနေလဲပြင်းနေလားပြင်ရမယ်ဟုတ်လားမှန်ပါဗျာယူသမှုနဲ့နေလားပြင်ရမယ်ဟုတ်လားညာနဲ့နေလားညာကောင်းအောင်သတိထားပြီးတော့သတိပညာနဲ့ပြင်ရမယ် အဲ့ဒါနံပါတ်၄ကဘာလဲ
မပြင်းရဘူးကြိုးစားရမယ်နံပါတ်၄ကိုနည်းနည်းချက်ပြီးတော့ပြောလိုက်တာအစိမ့်တော်တို့ကြားသွားပြီနံပါတ်၅ကပါလေညံပညာရှိရမယ်ညံဆိုတာပါလေကံကိုယုံရမယ်ကံရဲ့အကျိုးကိုယုံရမယ်ကံကိုယုံရမယ်ကံရဲ့အကျိုးကိုဆိုကြည့်ရအောင်ကောင်းပင်စိုက်ကောင်းပင်စိုက်ကောင်းကျိုးရ လောကဓမ္မတာဆိုပင်ဆိုင်ကဆိုပင်ဆိုင်ကဆိုကြိုးရလောကဓမ္မတာဓမ္မတာဆိုကြည့်လိုက်ပါကောင်းပင်ဆိုင်ကကောင်းကြိုးရလောကဓမ္မတာဆိုပင်ဆိုင်ကကောင်းကြိုးရလောကဓမ္မတာဤလွန်တော်မူပြီဖြစ်တဲ့မဆိုးရင်စရောပြားကြီးအမြဲတမ်း တခါတခါမတွေကိုတင်ကြပေးတဲ့ကြပါကောင်းပင်ဆိုင်ရင်ဆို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 
ကံကိုယုံကြည်တဲ့ကာမတက္ကရညာကံရဲ့အကျိုးကိုယုံကြည်တဲ့ကာမတက္ကရညာတဲ့သူတော်ကောင်းတို့အဲ့ဒီညာနဲ့ပြည့်စုံရင်သူတော်ကောင်းတို့ဟာနိဗ္ဗာန်ဆူတောင်းလို့ခြင်းလေရတယ်ဒါကြောင့်မလို့လူတဲ့အခါမှာထက်ထက်တန်းတန်းပြုံးပြုံးချွင်ချွင်ဝမ်းမြောက်ဝမ်းသာနဲ့လူပါတဲ့အဲ့ဒါအထက်တန်းစား ညာတွဲတဲ့ညာပါတဲ့ရှင်ပြတဲ့ရှင်လန်းတဲ့ကုသိုလ်ဖြစ်တယ်အဲ့ဒီကုသိုလ်ကဘဝတစ်ခုနိဗ္ဗာန်မရောက်သေးလို့လူဖြစ်လာလို့ရှိရင်လေငွေလာကလေးကပြုံးပြုံးလေးတဲ့ပကက်မှာတိတ်ထားရင်ပါလေပြုံးပြုံးလေးကုသိုလ်ပြုစဉ်အခါတုန်းကတော့ပုံတီတီကြီးတဲ့စိတ်ကလည်းမကြည်လင်ဘူးထက်တန်မှုလည်းမရှိဘူးပြင်းတွဲတွဲကြီးနဲ့လှူလာတဲ့ပုဂ္ဂိုလ်က ပခက်မှာအိတ်နေတာကြည့်လိုက်ရင်ပါလေမက်တက်တက်ကြီးဟုတ်လားကောင်းမလားမကောင်းဘူးလားသချို့ကြည့်လိုက်ရင်ပါလေသချို့မျက်နာကြည့်လိုက်ရင်ပါလေစိတ်တူနေတဲ့ပုံစံပေါ့တယ်သချို့မျက်နာကြည့်လိုက်ပြုံးလို့ချွင်းလို့ဘယ်ဟာကောင်းပြုံးလို့ချွင်းလို့ကောင်းတယ်ဆိုရင်ကုသိုလ်ပြုတိုင်းပြုတိုင်းဘာလို့နေရမလဲအာမလီရှင်ရှင်လန်းလန်းထက်ထက်တန်းတန်းဟုတ်လား အာရပါရဘုဒ္ဓတေကိုဒီလိုပြုပါတဲ့ဉာဏ်လေးပါပါစေနိဗ္ဗာန်တိဆုတောင်းပြီးတော့ပြုရမယ်အဲ့ဒါဆိုလို့ရှိရင်သူတော်ကောင်းတို့မှာကောင်းကျိုးရမယ်ကောင်းပင်စိုက်တဲ့အတွေ့တဲ့ဟုတ်ကဲ့လားဒါကြောင့်အင်းကဘယ်နှပါရှိပြီနံပါတ်1နံပါတ်2နံပါတ်3နံပါတ်4နံပါတ်5 စီဝိုင်းလောက်ကန်တဲ့အခါမှာလည်းပဲရှင်းချင်းစဉ်းစားတက်တက်တွေးခေါ်တက်တက်ဉာဏ်ပညာရှိရမယ်။အောက်လာကြားရေးရ။အေးအဲ့ဒီဥစ္စာတိုင်းပဲ။ဟုတ်လားအဲ့ဒီအချိန်မှာလည်းပဲမသွားနဲ့ပေါ့ဟုတ်လား။ခဏကြာတာပေါ့ဟုတ်လား။အေးလှုပ်တင်တဲ့အချိန်မလှုပ်တင်တဲ့အချိန်ကိုယ့်အကိုဉာဏ်နဲ့ချင်းချင်းဘာဝင်ရင်ဆိုင်ချင်းတွေးတော့စဉ်းစားပြီးတော့ လုံးတဲ့အချိန်မှာလုံးမလုံးတဲ့အချိန်မှာမလုံးနဲ့ညာလည်းရှိပါစေ။ဒါကြောင့်မလို့နိဗ္ဗာန်ရောက်ရေးကြိုးစားတဲ့အခါမှာဒီ၅ပါးနဲ့ပြည့်စုံရင်မြတ်စွာဘုရားကမနဲ့အားထုတ်ရင်ညာနေနိဗ္ဗာန်ရောက်နိုင်တယ်။ညာနေအားထုတ်ရင်မနဲ့နိဗ္ဗာန်ရောက်နိုင်တယ်။ဒီအင်္ဂါ၅ပါးနဲ့မပြည့်စုံရင်တော့မရောက်နိုင်ဘူး။လောကီကိစ္စတွေကိုကြိုးစားအားထုတ်တဲ့အခါမှာလည်းအင်္ဂါ၅ပါးနဲ့ပ
the tea. How la? The tea of Balone, Nambali, Ga, Legu, being a day, how la Yagalezozo Matabu, how gala, a gandolizozo, a day, Jule Majuzabu, being a bazaar of the tea fish in it, the tea fish in it, Chibabla. Eh, come on, Chim at the tea, how la? Okay, that's all, Uriya, Juzami, I Juza de Kama in a Beneva. Juza de Kama. Number Lee Kumyama, Inga Leva, Macon Jinzi Idego,
မကောင်းတဲ့ဆိုးဝါးတဲ့ဖြစ်စဉ်မဲ့မကောင်းဆိုးဝါးအကျင့်စရိုက်တွေကိုမဖြစ်အောင်မဖြစ်သေးတဲ့ကောင်းတဲ့စရိုက်တွေကိုကောင်းပါဗျာဟုတ်လားအဲကောင်းပြီးတဲ့အကျင့်စရိုက်တွေကိုကောင်းပါဗျာဟုတ်လားအဲကောင်းပြီးတဲ့အကျင့်စရိုက်တွေကိုကောင်းပါဗျာဟုတ်လားအဲကောင်းပြီးတဲ့အကျင့်စရိုက်တွေကိုကောင်းပါဗျာဟုတ်လားအဲကောင်းပြီးတဲ့ကောင်းတဲ့စရိုက်တွေကိုကောင်းပါဗျာဟုတ်လားအဲကောင်းပြီးတ
Balamajibu. Hola, Balamajibu, Yongji, Balamajibu. Number Nigga Valle. Tell my Ilamagamu, number Donga. Couch it, eh? Hola, Jama Devin a dead day, Shaolin a widow. Hola, Samajus have been a mammy have been a yard, a senti yard, did the bear. Lojan widow, Mimio Couch widow, hola, and made me bow yard. Mahodo, whatever. No, number Lee, not Liga Valle. ပြင်းတယ်အဲဒီကြောင့်လားနံပါတ်9ကပါလေညာလေမရှိဘူးဆိုရင်ဒီအင်္ဂါ9ပါးနဲ့ပြည့်စုံရင်အဲ့ဒီကြောင့်လားကပါလေပညာရေးပိုင်းတိုင်းထက်တန်းကိုမရောက်နိုင်ဘူးပညာရေးမှလည်းအရေးမရှိဘူးလားဒါမြတ်စွာဘုရားရဲ့တရားဟာလေနေရာတိုင်းမှာအရေးကြီးတယ်မြတ်စွာဘုရားကဒါသဗ္ဗေယုဒ္ဒချွေးညာနဲ့ဟောတာတဲ့တရားတွေတိတ်ပြီးတော့တန်ဖိုးကြီးတယ် တန်ဖို့မကြည့်ဘူးလားကြည်တာလားဒါကြောင့်အလုံးသောသူတော်ကောင်းတို့ကိုဒီဘောဓိရာဇကုမာရဒုတ်တံကိုအရေးကြီးတဲ့အတွေ့အကြုံဝါဆိုအနုမောဒနာတရားအနေနဲ့ဘုန်းဘုရားဟောပြပေးတာနော်သူတော်ကောင်းတို့အတွက်ကျေးဇူးများစေခြင်းလို့တဲ့ဝါဆိုသင်္ကန်းလူတန်းတဲ့ပုဂ္ဂိုလ်မှာဝါဆိုသင်္ကန်းလူတန်းတဲ့အဓိကအကျိုးကတော့ဘာလဲရတဲ့အကျိုးကတော့ရုပ်ချောတယ်တဲ့ဘာအကျိုးလဲ ရုပ်ချောတဲ့အကျိုးဟောသူတော်ကောင်းတို့ဥမ္မာတန်တီတို့ပပဝရီတို့ဟုတ်လားဒါတွေဟာဝါဆိုသင်္ကန်းလူတန်းတဲ့အတွက်ကြောင့်သူတို့ဟာအိမတန်ရုပ်ချောတယ်တန်တရာဘုရားမှာရုပ်ဆိုးတဲ့ဘုရားမျိုးမဖြစ်ဘူးတဲ့ဝါဆိုသင်္ကန်းလူတန်းတဲ့အကျိုးကောင်းပင်ဆိုင်တို့ကောင်းကျိုးရတာပါတဲ့ကဲဒီတော့အားလုံးကိုချုံလိုက်တဲ့အခါမှာဒီတရားကိုဘယ်သူ့ကိုဟောနေတာမောဒီရာဇကုမာရမင်းသားကဘုံတော်ကြီးတော်မူ
ဘယ်လောက်ကြာကြာအားထုတ်ရင်တရားရနိုင်ပါမလဲတရားရနိုင်ပါတယ်နိဗ္ဗာန်ကိုရနိုင်ပါတယ်လေသစွာဘုရားကဗောဓိရာဇကုမာရမင်းသားကိုပြန်မေးတယ်ပြန်မေးတဲ့အတိုင်းပဲဘုရားကိုရောမြတ်ကြီးကလည်းဒီတရားငါးပါးနဲ့ပြည့်စုံရင်မင်းတဲ့အားထုတ်ရင်ညာနေအားထုတ်ရင်အေးအဲ့ဒီတရားဆုံးတဲ့အခါမှာ ဘောဓိရာဇကုမာရမင်းသားကဝန်သာလိုက်တာတခါလေဘုရားရှင်ကိုရောမြတ်ကြီးဒီတပည့်တော်ကိုအင်မတန်မတန်ဖို့ကြီးမာတဲ့တရားတော်များကိုချီးမြှင့်တော်မူခဲ့တာဖြစ်ပါတယ်ရှောက်တော်သူတငယ်ချင်းကဘောဓိရာဇကုမာရမင်းသားဟာတရားနာတယ်မြတ်စွာဘုရားတော်ချီးမွမ်းတယ်တရားကိုလည်းချီးမွမ်းတယ်ဒါပေမဲ့လို့ ตระหนกงต้องบ้ากูไม่สิกะกูอุปัตตกะอภิกขุไม่ชอบกูโลตุตะไงจิงก็ပြောရောပြောတဲ့အခါမှာဘောဓိရာဇကုမာရမင်းသားကငါဟာကွာတဲ့အမေဘိုက်ထဲမှာခရီးကဆောက်တည်လာတာငါလူမမေဘဝတုန်းကလည်းဆောက်တည်တယ်ဆိုတဲ့အကြောင်းကိုအမေကငါ့ကိုပြောတယ်အခုတစ်ချိန်လည်းပဲဆောက်တည်လိုက်ပါဦးမယ်ဆိုပြီးတော့ဧဇာတက္ကေပါနုပေတံဗုဒ္ဓံတရဏံဂေစာမိဧဇာတက္ကေပါနုပေတံဓမ္မံတရဏံဂေစာမိ ဣဇံတက္ကေပါနုပေတံသံဃံတရဏံဂေစာမိယနေ့အစပြုပြီးတော့ယနေ့ကအစပြုပြီးတော့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားနဲ့တပည့်သားသံဃာတော်ရှင်မြတ်တေကိုကိုယ်ွယ်ရာအသက်ထဆုံးကိုယ်ွယ်ရာခူရွတ်တပည့်တော်စိကပ်ပါပြီတရားတော်မြတ်ကိုစိကပ်ပါပြီသံဃာတော်ရှင်မြတ်တေကိုတပည့်တော်စိကပ်ပါပြီလို့ဗောဓိရာဇကုမာရမင်းသားက ဖယားတရားသံဃာယရဏာမြတ်သုံးပါးကိုစိကကိုယ်ွယ်တဲ့ဥပသကအဖြစ်ကိုလျှောက်ထားပြီးဥပသကောတိမန္တာဥပသကောတိမန္တာရေဟိဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဖယားရှင်ကိုရောမြတ်ကြီးနဲ့တကွာတပည့်သားသံဃာတော်အရှင်မြတ်တေဒီယနေ့ကစပြီးတော့တပည့်တော်ကိုသာသနာတော်ကိုထောက်ပံ့တတ်တဲ့သာသနာတော်ကိုရှင်းမြောက်တတ်တဲ့ဥပသကတကကြီးတယောက်အဖြစ်
Adi ma yura muwa lo pisi li vane pei pito uva daka apsiko kanyure uva daka sura tadana dwen daka jire daka ma jire po tadana dwen daka jire daka ma jire sura bale uva daka sura bale adibiga jarana mia dhamma ko adhane levido kogwe sika tete pogo ure bale sura uva daka sura are Thangina, Lamana, Dukha, Dukho, Hodi. Thangina, Thangado, Chimyane, Lamana, Dukha, Dukho, De. Shantha, Sinyego, Adudu, Dwe, Bido, Thamathade, Poku. Tu Shantha, Yen, Thangado, Le? Shantha, Yame. Tu Sinyelo, Chien, Thangado, Le? Sinyel, Ramadana, Gu. Anathaping, The Teji. Sinyel, Dwado, Sakwetame, Sa, Bido. ญาติสวาพะยะเนี่ยตังฆาโรกูเลสะกวยทะเมดูยาโลเสิมชั่นล่ะตราเตยะตึกก้องတော့ตุ้มมาเลยเปลี่ยนပြီးတော့ชวยโหเลยย่าတော့เปลี่ยนပြီးတော့ชั่นล่ะตัวเด้อุบัตตกะสุราโกยะซีวายีโกยะชั่นตามุกูตังฆาโรตาธนาโรเนี่ยตะดั้นเนี่ยท่าได้ปกโกเตตึกเสิมเนี่ยเนาะだจังมุโลไอ้ดิบอดิราซะกูมาระลุฏัง ဆိုတာဒီဘောဓိမင်းသားကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကြီးဟောကြားတော့မူခဲ့တဲ့ဘောဓိရာဇကုမာရသုတ်တဏိအဖြစ်ပဒာနိယင်ကသုတ်တဲ့ဒီသုတ်တံကိုအားလုံးသောသူတော်ကောင်းတို့ကိုဓမ္မဒါနကုသိုလ်အဖြစ်ဒီကနေ့ဖြန့်ဝေပေးပါပြီတဲ့ဒီအခုဆယ်နာရီနဲ့40ငါးမိနစ်အချိန်လေးရောက်သွားပြီဒါကြောင့်မို့လို့အားလုံးသောတရားနာပရိသတ်အပေါင်းတို့ဒီလက်အုပ်ချီလိုက်ကြပါတရားနေကုန်အဆုံးသတ်ကြရအောင် ဘဝတုတဗ္ဗမင်္ဂလံရခန္တုတဗ္ဗဒေဝတံတဗ္ဗဗုဒ္ဓံနုဘဝေနတရတုကိဘဝန္တုတေတဗ္ဗဓမ္မနုဘဝေနတရတုကိဘဝန္တုတေတဗ္ဗသံဃာနုဘဝေနတရတုကိဘဝန္တုတေတဗ္ဗမင်္ဂလံတဗ္ဗမင်္ဂလာနိမကောင်းတာဒီမန္တမြတေကင်းကွာ ကောင်းတာဒီမန္တမြတေစုယုံ၍အကျိုးပေးခြင်းဟုဆိုသောကောင်းကျိုးချမ်းသာမင်္ဂလာကျက်တည်းအပေါင်းတို့သည်တုံ့ရှံတုံ့မကန်အားလုံးသောတရားတော်မှအပေါင်းသူတော်ကောင်းတို့အားဘဝတုကောင်းစွာမတွေ့ဖြစ်ကြပါစေတည်းသဗ္ဗဒေဝတာသဒ္ဒနာဇောင်းနာမင်းကြီးများနဲ့တကွာကောင်းမြတ်သောနတ်ဒေဝတာအပေါင်းတို့က တောင်ရှံတုံးမကံတရားဓမ္မအပေါင်းတို့အားအနုရခန္တုကုသပြုတိုင်းငါတို့ကိုအမြဝေကြတဲ့ကျေးဇူးရှိကြတဲ့ပုဂ္ဂိုလ်တွေပါလာရဲ့လို့ကျေးဇူးတုံ့ပြန်တိတတ်တဲ့ဖြင့်ကောင်းစွာမဆွဲစောင်းလျှောက်ပေးတော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓ ธัมมะธัมมานุภาเวนะตัปปะสังฆานุภาเวนะยรณามะ3บังโกโกเวสิกะยะเดพุทธะตระณะกงธัมมะตระณะกงสังฆะตระณะกงอุสวะตระณะกงทั้งบายะสวัพพะกะอนุโภเสรณะจังดงชะดงมากันอาลุงโตตะกะระมะอะปังตุรกังโตอาตะถาคะคะไต ကိုယ်လေကျမ်းမှာစိတ်ချမ်းသာခြင်းဆိုတဲ့မင်္ဂလာအပေါင်းတို့သည်ဘဝတုတက်လာတဲ့ရေလိုဒူးလာတဲ့လလိုကြက်သရေမင်္ဂလာတင်ဆန်းဝေဖြာတဲ့ဖြင့်ကောင်းစွာမသွေရှမ်းသာခြင်းကျမ်းမှာခြင်းစတဲ့မင်္ဂလာအပေါင်းတို့ဖြည့်ထုံးတော်မူကြပါစေကုန်သတည်း